VOA TV သတင်းလောကအစီအစဉ်ကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်ရှင်။ဒီတစ်ပတ်အမေရိကန်သုံးအင်္ဂလိပ်စာအစီအစဉ်မှာတော့ပေါင်မုံလိုအဓိပ္ပာယ်ရတဲ့ bread ကိုအခြေခံတဲ့ idiom အသုံးတချို့ကိုဒေါ်လာလတ်တန်က George Crow နဲ့အတူတင်ပြပေးထားပါတယ်ရှင်။မင်္ဂလာပါ American English အစီအစဉ်ကနေကြိုဆိုပါရစေ။မင်္ဂလာပါ Welcome to English American Style ။ဒီတစ်ပတ် American English အစီအစဉ်မှာတော့ပေါင်မုံလို့ဒီပြရတဲ့ bread ကိုအခြေခံတဲ့ idiom အသုံးတချို့ကိုတင်ပြပေးမှာဖြစ်ပါတယ်။အခုပထမဆုံးတင်ပြပေးမယ့် idiom အသုံးကတော့ bread winner ဖြစ်ပါတယ်။ bread ကပေါင်မုံ winner ကအနိုင်ရရှိသူရှာဖွေနိုင်သူဖြစ်ပြီးတိုက်ရိုက်ဒီပေကတော့ပေါင်မုံကိုအနိုင်ရရှိသူပေါင်မုံကိုရှာဖွေနိုင်သူဖြစ်ပါတယ်။bread ဆိုတဲ့ပါမို့ဟာကျမတို့မြန်မာလူမျိုးတွေရဲ့နေ့စဉ်အဓိကအစားအစာဖြစ်တဲ့ထမင်းလိုအနောက်နိုင်ငံတွေမှာနေ့စဉ်အဓိကအစားအစာဖြစ်တာမို့ bread ကိုဒီနေရာမှာမိသားစုဝင်ဝေးမိသားစုစားဝတ်နေရေးအဖြစ်တင်စားသုံးထားတာဖြစ်ပါတယ်။ဒါကြောင့်ဒီအသုံးရဲ့သဘောပိုက် idiom အသေးပဲကတော့မိသားစုဝင်ဝေးကိုအဓိကရှာဖွေပေးသူဖြစ်ပါတယ်။ကျမတို့မြန်မာမှာလည်းထမင်းကမဲထမင်းအိုးကွဲမဲစသဖြင့်နေ့စဉ်ဘဝရှင်သန်ရေးကိုထမင်းနဲ့တင်စားသုံးနှုန်းထားတာတွေရှိပါတယ်။အစဉ်လာရတော့ bread winner ဟာအိမ်တောင်ဦးစီးတဲ့အမျိုးသားများကိုဆလိုတာဖြစ်ပေမဲ့ခုချက်တဲလာတဲ့ခေတ်မှာတော့မောင်ရောမဲပါအလုပ်ထွက်လို့မှဖူလုံမဲ့အခြေအနေဖြစ်တာမို့ bread winner အဖြစ်မောင်ရောမဲကိုပါတင်စားပြောလာကြပြီဖြစ်ပါတယ်။ဒီသုံးနှစ်ပတ်သက်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ။ My sister Mary works two different jobs.Ever since her husband got injured in a car accident, she has been the breadwinner in the family. ကျွန်တော်ညီမမေရီဟာအလုပ်နှစ်ခုကိုလုပ်နေရရှာတယ်။သူခင်မွန်ကတိုက်ခံရပြီးဒဏ်ရာရခြင်းကဆလို့သူဟာမိသားစုဝင်ဝေးကိုဒဏ်ခံရှာဖွေပေးနေရတယ်လို့ဒီပေရပါတယ်။ဥမာဦးနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ။ My sister Mary works two different jobs.Ever since her husband got injured in a car accident, she has been the breadwinner in the family. ကုဆလေတင်ပြပေးမယ် idiom အသုံးကတော့ bread basket ဖြစ်ပါတယ် bread ကပါမို့ basket ကခြေနှောင်ဆိုတော့စကားဟုတ်ရဲ့တိုက်ရိုက်ဒီပေကတော့ပါမို့ခြေနှောင်ဖြစ်ပါတယ်စောစောကရှင်းပြခဲ့သူပါမို့ဟာအနောက်နိုင်ငံရဲ့အဓိကအစားအစာဖြစ်တယ်လို့ပါမို့ဖို့ရမှာသုံးတဲ့ဂျုံစိုက်ပြူရဒေသကိုလေbread basket ရဲ့လို့ရည်ညွှန်းသုံးတာဖြစ်ပါတယ် idiom ဆိုရဲ toy ဒီပဲကတော့စပကြီဒေသကိုဆလိုတာဖြစ်ပါတယ်နိုင်ငံတနိုင်ငံမှာအဓိကစားသုံးတဲ့ကောက်ပဲတိထန်စိုက်ပြူရထွက်ရဒေသကိုလည်းရည်ညွှန်းတာဖြစ်ပါတယ်ကျမတို့မြန်မာမှာအေယာဝတီတိုင်းကိုစပကြီဒေသအဖြစ်ရည်ညွှန်းသလိုအမေရိကန်ပြည်ထောင်စုမှာတော့အနောက်လေပိုင်းပြည်နယ်တွေကို bread basket ရဲ့လို့ရည်ညွှန်းသုံးတာဖြစ်ပါတယ်ဒီအသုံးနဲ့ပတ်သက်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါThe Delta area is the breadbasket of Myanmar. မြန်မာ့ဘုံဒေသဟာမြန်မာနိုင်ငံရဲ့စိုက်ပျိုးရေးစပကြီဒေသဖြစ်ပါတယ်လို့ဒီပေရပါတယ်။ဥမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ။ The Delta area is the breadbasket of Myanmar. ခုနောက်ဆုံးတင်ပြပေးမယ် idiom အသုံးကတော့ To know which side of the bread is buttered.ဖြစ်ပါတယ်သူတို့ကတီးဖို့ which side ကဘယ်ဘက်က the bread ကပါမို့ is buttered ကထောပတ်တုတ်ထားပြီးသားဆိုတော့စကားပိုက်ခုရဲ့ဓာတ်ရိုက်ဒီဘဲကတော့ပါမို့ရဲ့ဘယ်ဘက်ချမ်းကထောပတ်တုတ်ထားတယ်ဆိုတာကိုတီးဖို့လိုတာဖြစ်ပါတယ်ပါမို့စားမယ်ဆိုရင်ထောပတ်တုတ်စားလို့ရှိတဲ့အတိုင်းအဲ့ဒီထောပတ်တုတ်ထားတဲ့ဘက်ကပိုအရသာရှိတာဖြစ်ပါတယ်နေ့စဉ်ဘဝမှာလည်းဒီတိုင်းပါပဲဘယ်သူကကိုယ့်ကိုအကျိုးပြုနိုင်မဲကိုယ်ဘဝကိုတိုးတက်ရေးသာယာရေးအတွက်ဆောင်မပေးနိုင်မယ်ဆိုတာကိုလူတူအနေနဲ့ပါးနာလိမ္မာမှုရှိရင်သိမှာဖြစ်ပါတယ်။သိခဲ့ရင်တော့ you know which side of the bread is buttered လို့ဆိုရမှာပါ။အရေးသုံးပါးနားမလဲပဲကို့အတွက်အကျိုးရှိမှာကိုမသိပဲခါအာခတ်တုံတုံဆိုရင်တော့ you don't know which side of the bread is buttered လို့ဆိုနိုင်ပါတယ်။ idiom ဆိုတဲ့သဘောဒီပဲကတော့အရေးသုံးပါးနားလဲတာလျှင်တာဘယ်သူကကိုယ့်ကိုအကျိုးပြုမဲပေသူကိုဆရာတင်ကို့အတွက်အကျိုးရှိမယ်ဆိုတာကိုကြွယ်ကြွယ်ပြပြသိမြင်တာကိုဆလိုတာဖြစ်ပါတယ်ဒီသုံးနဲ့ပတ်သက်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ Fred sure knows which side his bread is buttered he goes out of his way to please the boss Fred ကကို့အကျိုးအတွက်စိတ်ကိုမြင်တဲ့တကယ်လှင်တဲ့လူပါပဲသူ့ဆရာသမားသဘောကျဖို့
ဘာပဲလို့ရလို့ရအပြိမှန်ခံလုပ်ပေးတယ်လို့ထိပ်ပေးရပါတယ်ဥမာကိုနောက်တစ်ခါလေးလာကြည့်ကြရအောင်ပါ Fred sure knows which side his bread is buttered he goes out of his way to please the boss ခု English American side မြန်မာသူနည်းစာစီစဉ်မှာတင်ပြခဲ့တဲ့ idiom အသုံးတွေကတော့ bread winner bread basket to know which side of the bread is buttered တို့ဖြစ်ကြပါတယ်English American side American သုံးဦးဒီစာစီစဉ်ကို VOA မြန်မာပိုင်းရဲ့ internet စာမျက်နှာပေါ်မှာသင်ခန်းစာအစားဆုံးကိုစာသားနဲ့ဖော်ပြပေးထားပါတယ်။ဒီစီစဉ်ကို video ကနေလည်းဖန်ယူနှားစင်နိုင်ပါတယ်။ VOA မြန်မာပိုင်းရဲ့ website လိစာကတော့ burmese.voanews.com ဖြစ်ပါတယ်ရှင်။ Thank you for watching. See you next time. English American style English စာစီစဉ်ကိုကြည့်ရှုအားပေးကြတဲ့အတွက်အထူးကျေးဇူးတင်ပါတယ်ရှင်။